အဲ့တော့နေသိမျက်မှအမြဲတမ်းကြူပြောခဲ့တယ်။ဘာကြောင့်ကြူပြောကြူပြောဖြစ်နေတယ်လဲဆိုလို့ရှိရင်ရုပ်ရှင်မင်းသားမင်းသမီးတွေပေါ့။ရုပ်ရှင်မင်းသားမင်းသမီးတွေရဲ့ကိစ္စရည်နဲ့ပတ်သက်ប្រမဆလို့ရှိရင်ကျွန်တော်ကျွန်တော် OK ပဲ။ဒီအကြမ်းမဆိတ်ကောင်းစီတွေဒီဒါတို့တွေဒီအပေးအယူသဘောမျိုးတွေနဲ့တို့တွေဒီဒါရုပ်ရှင်မင်းသားမင်းသမီးတွေကိုနော်တို့တွေဒီဒါပြန်လွတ်ခဲ့တယ်။ပြန်လွတ်ခဲ့တယ်ပြီးတော့မှဒီရုပ်ရှင်မင်းသားမင်းသမီးတွေကိုတို့တွေဒီအယောအစားပုံစံမျိုးနဲ့တည်သူလူလူချားတယ်မှာတို့ပြန်တော့မယ်။ ကြည့်လို့ရှိရင်တို့တို့ညှိထားတဲ့အကိစ္စလေးရှိတာပေါ့နော်အထဲကမှတို့ညှိထားတယ်အဲ့ဒါကြောင့်တကယ်တကယ်ပြည်သူလူထုကိုချစ်တဲ့အမှုပညာရှင်တွေတိအင်မတန်ကိုရှက်တဲ့အတွေ့အကြုံဒီနေ့ဒီခေတ်ကြီးတချို့တော့အမှုပညာရှင်တွေဆိုလို့ရှိရင်ပြည်သူလူထုကိုမျက်နှာထောက်မပြရည်သေးဘူးအဲ့တော့အင်းစိတ်ဆောင်ကတော့ထွက်ခဲ့တယ်ဒါမှမဟုတ်ပြည်သူလူထုကိုလုံးဝလုံးဝမျက်နှာမပြရည်ဘူး။ဒါကြောင့်မျက်နှာမပြရည်လေဆိုလို့ရှိရင်အချမ်းမတ်စစ်ကောင်စီကတို့ကိုတို့နဲ့ပတ်သက်ပြီးတွိ့ဆုံပြီးတော့မှတို့နဲ့ပတ်သက်ပြီးတော့မှဒီအယော်စာကိစ္စလေးတွေရှိတယ် နေ no? sang sang de si de ာ်အယေ no? ာစ no? si ာက ja no? ိစ္စလ uh, ေ lo, းတွေရှိတဲ့အတွက်အထူးသောအနုပညာရှင်တွေဆိုလို့ရှိရင်ပြည်သူလူထုကိုဒီနေ့တချိန်တည်းဖတ်မတွေ့ရသေးတဲ့ပြည်လူရှိနော်အဲအားကြောင့်နော်အချမ်းမက်စကောင်းစတီကလည်းဒီလိုမျိုးအနုပညာရှင်တွေကိုသူတို့တွေကအတော့အဲလိုမျိုးဖန်ပြနိုင်လို့ရှိရင်ပြည်သူလူထုကိုငြိမ့်ချသွားအောင်ပြည်သူလူထုကိုလှမ်းသွားအောင်လှုပ်လိုက်မယ်ပေါ့နော်ဒါပေမဲ့မြေမနိုင်ငံအကြီး ਨੇ နိုင်ငံအကြီး ਨੇ ပြောမယ်ဆိုလို့ရှိရင်အနုပညာရှင်တွေအာနိုင်ငံအကြီးဒီပြည်သူလူထုအားလုံးလူငိုးတိုင်းလူနယ်တိုင်းနဲ့ဆိုင်နေအဲ့ဒီလူမျိုးတိုင်းလူနယ်တိုင်းဆိုတာက အနုပညာသမားတွေကစီးဝိုင်းသမားတွေကပညာရှင်တွေကအားလုံးပေါ့နော်အလွတ်ပေါင်းစုံလူလွတ်အပေါင်းစုံအားလုံးပါတယ်အားလုံးအရေးကြီးတယ်နိုင်ငံရင်းဆိုတာအားလုံးနဲ့အရေးကြီးတယ်နိုင်ငံရင်းဆိုတာပါလဲအားလုံးနဲ့အရေးကြီးတယ်အားလုံးနဲ့သက်ဆိုင်တယ်အားလုံးကပို့ပြီးတော့မှအဓိကလူတွေဖြစ်တယ်အဲ့တော့နိုင်ငံကြီးအကြောင်းပြောရမယ်ဆိုလို့ရှိရင်အားလုံးကအဓိကကြတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ပြောရအောင်ပါအဲ့တော့ကျွန်တော်တို့ဒီအချိန်မှာအနုပညာသမားတွေနဲ့ပတ်သက်လို့မှလည်းရင်မခုံသိနေတယ်ဒါရင်ခောင်းမဲကလာမဟုတ်သေးဘူး nga yin ma khom tin ye ba pye lo le so lu shin a jamat sit kaun si ga tu ye le kwet de ko tu ka za lo ma pi de u a la chaung pyo da bo ma ala pan nu twe so le kaung sain chan lo tat da da a li a deibain ne tat da a tu tu be ma ala ye a twin pye ma ala ye a tai wai ni ne patat de zai yai lakkhana le ko chi chin so lu shin son na ga rong ga a myo thami lo be bo na a ko long zat dai da bi da a ko long ko zat dai da bi da a ko ni ma kaung la ni ma kaung la ma paw bu a ho wa bu lo pyo ma le သမီးကညာသာစားလို့ကမရသေးဘူးစားလို့မရသေးတဲ့အခါကျတော့နောက်ပြ ڕۆ မှကျွန်တော်တို့ထောက်လျှောက်သွားတော့လေนูကအေးလို့မရအဲကြောင့်အนูတွေဝယ်လိုက်တယ်အဲ့တော့ဆွနာအမျိုးသမီးလိုပဲပေါ့နော်ဆွနာအမျိုးသမီးလိုပဲသူတို့ကဇက်တိုက်ထားပြီလားနော်သူတို့မှအောက်စုကဇက်တိုက်ထားပြီလားဘာလို့မလဲဘာလို့မလဲငါဒီလိုဒီလိုကြီးစားလို့လိုက်လို့ရှိရင်မင်းတို့ကဒါရီလို့ငါဒီလိုကြီးစားလို့လိုက်လို့ရှိရင်မင်းတို့ကတိုင်တိုင်လို့သူတို့ရဲ့စနက်တွေသူတို့ရဲ့စနက်တွေပါတယ်နော်ဆွနာ లై လွင်သားတဲ့အမျိုးသမီးတွေទីလဲ నెన్నే ရရမမဟုတ်တာသူတို့တွေទីလဲဒါဘုံမှုအမျိုးသမီးတွေအဲ့လိုမျိုးပေါ့နော်သူတို့ရဲ့အဆင့်အတတခုအနေနဲ့သူတို့ရဲ့ లైవ్ တခုကြီးအထဲထဲမှာတင်ကိုတကယ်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 ကိုတလိကျအတိုင်းဝိုင်းကြီးတကနာခဲ့ကြရပါမယ်နော်နောက်ပြီးမှအဲ့ဒီအမျိုးသမီးပြောသွားတဲ့အထဲမှာနာမဲနာကျမတို့ကနာတယ်ဆိုတဲ့စကားမှားတယ်နာမဲနာမြန်မာနိုင်ငံမှာနာတာကောတာတာကောဆန်နာကောအားလုံးကပြည်သူလူလူပဲပြည်သူလူလူပဲ ပြည်သူလူထုလောက်အနာကနာပြည်သူလူထုပဲသူကသူသူ့ရဲ့ရင်သွေးတရားဆုံးရှုံးပူလာအဲ့ဒီအမျိုးသမီးကသူ့ရဲ့ရင်သွေးတရားဆုံးရှုံးပူလာသူတို့ ਨੇ ပတ်သက်တဲ့လူတွေဆုံးရှုံးပူလာပြည်သူလူထုကအများကြီးဆုံးရှုံးပူရတယ်အတတ်ပောင်းများများဆိုလဲဟိုဟာပြီးဆက်တယ်အဲ့ဒါမျိုးအဲ့တော့ပြောချင်တာနာမဲနာပြည်သူလူထုကပဲအများကြီးနာတာပါအဲ့ဒီစကားကိုကျွန်တော်ပြန်ပြောပြစေနိုင်ငံကြီးကကျွန်မစိတ်မဝင်စားဘူးဆိုပြီးတော့မှာသူ့ရဲ့ profile account မှာနိုင်ငံကြီးနဲ့ fight ထားတဲ့ကိစ္စတွေတစိစိတိုင်းရှိပါတယ် นายเก่งเนี่ยปะตั so, no? ๊บไปไฟท์ท no? ่าละต่อยท่าในเกษาฤทธิ์ประสีตะตัยนี้ရှိပါတယ်เนาะအဲ့လိုမျိုး၄အဲ့တော့အယူွက်နေနေလက်အမျိုးသမီးလက်အဲ့တော့မအားလားဒီလေทุนนี้လေកောင်းပဲရုပ်ရှင်មេតាមីទីនេះเนาะទូစီប ाल ုတ်လ ᱮ အခုဖမ်းយកដែរသူရဲ့အားလုံးတော့ទូအកောလို့အထဲမျက်နှာပုံစံအသွင်ပြောင်းလိုက်ပြီបိုင်းកូនောင်မဒါအထဲမျက်နှာប ाल ုတ်လိုက်လေမကျွန်တော်တို့もမသိอ่ะเนาะအဲ့တော့အဲ့ဒါនេះအများကြီးကျွန်တော်တို့ အများကြီးအများကြီးပေါ့နော်ကျွန်တော်တို့တွေအားလုံးအဒီတော့ကျန်တဲ့ရုပ်ရှင်မင်းသားတွေမိတိမိရာစာတို့တို့မှာဘယ်လောက်၄ပါရှိလဲတို့တို့မှာဘာစိတ်တန်ရာရှိတဲ့လဲကျွန်တော်တို့ဒါဒါသွားပြီး update တင်ဖို့မှာဟုတ်ဘူးနော်တို့ကိုအကြမ်းမစစ်កအောင်စေဒီကုလွန်တော့တော့လုံးပါမင်းတို့ ਨੇ ပတ်သက်တဲ့ရုပ်ရှင်ကားတွေကိုငါတို့ပြမယ်မင်းတို့ ਨੇ အခုမင်းတို့ဒီထောင်ထဲကိုဝင်လာတဲ့အခုချုပ်ချုပ်ခံရတဲ့အကောင့်တွေအားလုံးမင်းတို့ ਨੇ ပတ်သက်တဲ့ရုပ်ရှင်ဇာတ်ကားတွေကိုငါတို့ပြမယ်ငါတို့လုံးမယ်နော်အဲ့ဒါတွေအားလုံးအဲ့ဒါတော့ရှိမှာပဲလုံးမယ် ပြရတဲ့အဲ့လိုအယောစားလေးတွေတော့နည်းနည်းပါပါရှိလိမ့်မယ်ပြောပြီးသားဂျပူကအယောအဆားအင်တာန်ဝါဒနာပါတဲ့ပုဂ္ဂိုလ်ဘာလို့ကျွန်တော်တို့ဒီနေပြည်တော်မြန်မာပြည်အကောတော့သူ့ပြောခဲ့။နောက်မှအနုပညာသမားတွေဒီထွက်လာကြတဲ့ကူကအယောစားတစ်ခုခုတော့အကြမ်းမဆစ်အောင်ဆင်းနေပါလာတယ်လို့ကျွန်တော်ကဒါတော့တခါတည်းပြောပြီးသွား။အဲ့တော့အလုံးကအဆဆအယရာတတိဝရိယနဲ့ရှိပြီးမှမြန်မာရဲ့နိုင်ငံရေးရဲ့သဘောတရားဝါတွေကိုကျွန်တော်တို့ကတောက်တောက်ကြည့်ရမယ်ကာလဖြစ်ပါတယ်။ နော်ဒေါက်တာကြီးရတယ်မြန်မာနိုင်ငံကြီးအကြောင်းပြောပြကြည့်စလို့ရှင်ပြည်သူလူထုကအကြရဟာဆာအခုမြန်မာမြန်မာပြည်သူလူထုကအာတနေတယ်အဲ့တချက်ကအင်တာကောင်းနေအခုဆိုလို့ရှင်အနုပညာရှင်အတိုင်းဝိုင်းနေဆိုလို့ရှင်လေကျွန်တော်တို့ပြည်သူလူထုကနားလက်တက်တယ်အာဒါကပါကြောင်ဒါကပါကြောင်ဒီကိစ္စပါကြောင်ဒါလေးတွေကပါကြောင်အဲ့တော့ပြည်သူလူထုကအဆစအအရအရအားလုံးနားလက်ပေးတက်တယ်နော်ပြည်သူလူထုကအနုပညာရှင်အတိုင်းဝိုင်းရောက်တယ်မဟုတ်ပါဘူးမြန်မာနိုင်ငံမှာရှိနေတဲ့လူမျိုးတိုင်းလူနယ်တိုင်း နိုင်ငံတနိုင်ငံရဲ့အကြောင်းကိုပြောမယ်ဆိုလို့ရှိရင်လူမျိုးတိုင်းလူနယ်တိုင်းကိုထည့်ပြောရတယ်နော်လူမျိုးတိုင်းလူနယ်တိုင်းအားလုံးကပြည့်တူလူတူဖြစ်တယ်အဲ့ဒီအရာကိုထည့်ပြောရတယ်အဲ့ဒီသက္ကလုံပအောင်ကိုထည့်ပြောရတယ်နော်နိုင်ငံတနိုင်ငံလို့ပြောလိုက်ပြီဆိုလို့ရှိရင်လူမျိုးတိုင်းလူနယ်တိုင်းအလွာပေါင်းစုံအတန်းလွာပေါင်းစုံဒါဗိမဲ့အားလုံးဒီနိုင်ငံသားပဲနော်နိုင်ငံသားပဲအဲ့ဒီတိမအားလုံးကဘဝဝင်ပါလေတဝဝင်ပါလေနော်အဲ့တော့ โอ้ชันทาโลโมโลงางาบลาวตะเรโซပြီးတော့มาလဲဂုံမစာเนี่ยတင်ခမရသည်အဲ့ဒီနိုင်တိုင်းရဲ့မြေကြီးလဲပဲသွားပါဘယ်งาသည်งาသည်บลาว ठी วินနိုင်လို့งาသည်บลาว ठी ซาနိုင်လို့งาသည်บลาวอาณาရှိလို့งาရဲ့ปค้งထะมาอวิติยาที่อป่วยเนี่ยจะซีจะตายဒါပေမဲ့အဲ့ဒါတွေအားလုံးကမြေကြီးရောက်ခမရတဲွားมาလာတဲွားလုရာလာမြေကြီးရောက်တဲွားလုရာမရအောင်ဒါပေမဲ့ဒီလိုမျိုးပြောလို့ ခွ ación, ဲဒ <Jean> ီဂရီတ no, ွေຢာတူးတွေကိုမမတ်မောရအောင်ဘူးလို့မစိုးစားတက်မှုလို့ပြောတာတော့မဟုတ်ဘူးစိုးစားရမယ်ဒါပေမဲ့အဲ့ဒါတွေအားလုံးကလူလောကမှာအကုန်လုံးရောက်ရှိတော့ကျွန်တော်တို့လှုပ်တဲ့ကိစ္စတွေဖြစ်တယ်လူလောကကနေထွက်သွားတဲ့အခါမှာငေကြီးတဲ့ဟုတ်သွားတဲ့အခါမှာဘာမှမပါတော့ဘူးဘာမှမပါတော့ဆွနာပြောသလိုငေကြီးတဲ့ဟုတ်ကျွန်တော်တို့သွားတဲ့အခါမှာဆွနာ28တိုင်းလည်းမပါတော့ဆွနာ360တွေလည်းမပါတော့ဆွနာတော်က 25တိုင်းနေစွနာတော့22တိုင်းနေလဲမပါသွားဘူးမြေကြီးတဲ့ကိုပါမြေကြီးတဲ့ကိုရောက်သွားမှာကမြေကြီးပဲဘာအကြံခဲ့မလဲကိုယ့်ရဲ့အရင်နှလုံးသားအလှတရားပဲကြံမြောင်းဘုเจ้าအောင်ဆန်းတေဆုံးသွားတယ်မွှေးနေရပဲတရေဒီနေ့ဒီချိန်ဒီဘုเจ้าအောင်ဆန်းဘုเจ้าအောင်ဆန်းဘုเจ้าအောင်ဆန်းဆိုရဲဟာရနာမည်ကရှင်းတန်နေတယ်အဲ့ဒါကတိမ်ပေါင်းတောင်းချီတင်းချီတန်းချီမလဲနိုင် မလဲနိုင်အဲ့ဒါအရေးကြီးဆုံးပဲအဲ့တော့လူတောင်ရတန်မိုးအစ်စ်အမှန်တီးဘာလဲအဲ့ဒါကြံရဘူးအရေးကြီးရဘာမှမဟုတ်နိုင်လို့လေခင်ဗျားတို့အားမငယ်နဲ့မြန်မာနိုင်ငံမှာဆွမ်းနာတော့ပဲကျွန်တော်ပြောပြီးသားဈေးဝယ်မှဈေးဝယ်တာမဟုတ်ဘူးဈေးဝယ်မှဈေးဝယ်တာမဟုတ်ဘူးအဲ့ဒီ live ကိုဝင်နေတဲ့အခုဒီ live ကိုကြည့်နေတဲ့လူတွေအားလုံးကကျွန်တော်ရဲ့နေလုံးသားကိုတို့တွေပြီးဖတ်နေတာကျွန်တော်ရဲ့စိတ်အခြေအနေကိုတို့တွေပြီးဖတ်နေတာနော် အစိုななးွင့်ပြောမဲ့သူတွေကိုလည်းဝေကန်းကျူးဆိုပြီးသားအကောက်ဝေဖန်ပြောမဲ့သူတွေကိုလည်းကျွန်တော်တို့ကဝေကန်းကျူးဆိုပြီးသားအကော်လို့ကိုဝေကန်းကျူးဆိုပြီးသားနောက်သူတို့ဘက်ကဝင်စင်းမဲ့ပုံကူတွေတွေလည်းဝေကန်းမှာပါကြည့်ဘူးအစ်စိပဲနော်ဝေကန်းမင်ကွန်မန့်လာမပိတ်ထားဘူးမပန်းဘူးလောကကိုဒီမိုကရေစီအနေထားနဲ့ပဲဒီအရောက်ဖွင့်ပေးထားတယ်ပြီးတော့တခါနဲ့ပြော lambda ဒီပိတ်ကိုခင်ဗျားတို့ဘက်ကအကြမ်းဖက်စစ်ကောင်စီဘက်ကမရတဲ့ဒီလနဲ့အနေနဲ့ရ ခင်ဗျားတို့ report တွေထုတ်ပြီးတော့မှဖျက်ချလို့ရှိရင်လေနောက်တဲ့အပိပိတို့ခုကိုချက်ချင်းနှုတ်လိုက်လို့ရှိရင်ချက်ချင်းကျွန်တော်တို့ကလူပြန်ဖြစ်တယ်။ဘာကြောင့်လဲဆိုလူတယောက်ကသူ့ရဲ့နှလုံးသားကိုရင်းထားတာဖြစ်တဲ့အတွက်သူက brand ဖြစ်သွားပြီ။ခင်ဗျားတို့ဘလို့ဘလို့ဖြစ်ဖြစ်ဒီပိပဲပြတ်သားသွားမယ်။သူ့ရဲ့နှလုံးသားနဲ့သူ့ရဲ့ပြောဆိုမှုကြီးအားလုံးကသူစသပြောတာနဲ့လူစီလာမှာ။အမေစုလည်းထုံနေလ गा အောင်မယ်။အမေစုခင်ဗျားတို့အကြမ်းတ်ဆက်ကောင်းစီစီကြိုက်တဲ့လောက်ချုပ်တီးထားပါ ပလောက်ပဲခင်ဗျားတို့ဒီချုံအောင်သားပါစေပလောက်ပဲခင်ဗျားတို့အကြမ်းမစစ်ကောင်းစေဒီအမေစုနဲ့တမရာကြီးဦးဝင်းမြင့်နဲ့ပတ်သက်တဲ့အကြောင်းတရားတွေအားလုံးကိုခင်ဗျားတို့အကြမ်းမစစ်ကောင်းစေပလောက်ပဲမကောင်းအပုတ်ချပါစေအမေစုပြန်ထွက်လာတဲ့နေ့တီအရင်ကတတ်တော်မှအမေစုဒီပို့ပြီးတော့မှဂုံတင့်တဲ့အောင်မေနော်ဂုံတင့်တဲ့အောင်ပဲအဲ့လိုမျိုးတွေနဲ့မကြတော့ဘူးပို့ပြီးတော့မှရူးရီလည်းမကြတော့ဘူးအဲ့ဒါပဲ လူလူတယောက်ကပါလဲဆိုသူရဲ့အစိတ်ထားနှလုံးသားအလှတရားကအကြီးအကြီးဆုံးပဲနောက်ပြီးတော့မှမြန်မာနိုင်ငံမှာကျွန်တော်တို့ကမြန်မာနိုင်ငံသူမြန်မာနိုင်ငံသားဖြစ်လာတဲ့အခါမှာမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အရာတွေအားလုံးကကျွန်တော်တို့နဲ့သက်ဆိုင်နေဥပိ္ပက္ခပြုထားလို့မရဘူးဒါကသူကတမနာကိစ္စသူ့လုပ်ပါစေဆိုပြီးဒါကျွန်တော်တို့တမနာကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့စိတ်မဝင်စားလို့မရဘူးအခြေခံတော့သိရမယ်အခြေခံတော့သိရမယ်ဒါမှမဟုတ်ကျွန်တော်တို့တမနာဝင်ရွေးတာတော့မဟုတ်ပါဘူးနော် သမဏဖြစ်တာလည်းမဟုတ်ပါဘူးသမဏအိမ်မက်တာလည်းမဟုတ်ပါဘူးဒါပေမဲ့သမဏမလုံတော်ညာလည်းပဲသမဏ ਨੇ ပတ်သက်တဲ့အခြေခံသဘောတရားတွေကျွန်တော်သိရမယ်ပြည်သူလူထုကဝင်းကြီးဝင်းကြီးချုပ်တယောက်အကြောင်းနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေကျွန်တော်သိရမယ်ကျွန်တော်အခုပြောပြီးသားပဲအရင်တော့အာဒီနှွေးဥတွန်လိုက်မှခမင်းထုတ်လေးတွေပေးတယ်ပေါ့နော်ပြည်သူလူထုကခမင်းထုတ်လေးတွေပေးလိုက်တယ်ခမင်းထုတ်လေးတွေပေးလိုက်တဲ့အခါကျတော့အဲကလေးလေးအားလုံးညီလေးလေးအားလုံးအားလုံးအားလုံးကအဲ့ဒီခမင်းထုတ်ပြည်သူလူထုကြွေးတဲ့ခမင်းထုတ်လေးတွေကိုကောင်းပြီးတော့မှ တိ S <S and and so first, beans, studies, ု့ยีတို့ยีโอเคကြတယ်တို့ยีတို့ยีကိုโอเคကြပြီးတော့မှဒီနွေဦးတော့ లైన్ ကိုဝင်ခဲ့ကြတယ်အခုအဲ့ဒီပြည်သူလူထုထမင်းထုပ်ပေးလိုက်တဲ့ကလေးတွေပြည်သူလူထုကအိမ်ပြန်မလို့တော့ပတ်စံ3000 1000ထဲပေးလိုက်တဲ့ကလေးတွေအားလုံးကအခုပြည်သူလူထုအားလုံးတော့ကာကျုပ်တွေဖြစ်နေပြီကာကျုပ်ဖြစ်နေပြီကာကျုပ်ရာလူရနေပြီပြည်သူလူထုလာမထီးနဲ့တော့ပြည်သူလူထုလာထီးလို့ရှိရင်ခင်များတို့အကြမ်းမဆိတ်အောင်စီးရီးအားလုံးရဲ့အတက်တွေအားလုံးကိုတခါတယ် ထုပ်ပြစ်မယ်ဆိုတော့စိတ်တမျိုးဖြစ်သွားတယ်အဲ့တော့အရင်တော့ကအဲ့ဒီကလေးတွေကိုကျွန်တော်တို့ကမလုပ်ခဲ့ရလဲဆိုလို့ရှိရင်ခမင်းထုတ်လေးလေးပြေးကြတာပါတားရဲ့စားတော့ရေလေးတောက်ပါเนาะမင်းဒူးကြီးလဲអော်တာတော့អော်ပါ껫ောက်ပြန်လို့ရှိရင်လေဒီအကြမ်းတ်စစ်ကောင်စီရဲ့ရန်အနေကင်းဝေးအောင်မင်းတို့တងငယ်ချင်းနှီးစရနဲ့အိတ်ကြပါเนาะဒုက္ခရောက်နေတဲ့အချိန်မှာဒါမှမဟုတ်လို့ရှိရင်လေမင်းတို့ရှိနေတဲ့နေရာမှာမင်းတို့ယော့တងငယ်ချင်းလေးတွေစုပြီးတော့မှနေကြယော့အမေတို့ကတော့သုံးထောင်တတ်နိုင်တယ်နှစ်ထောင်တတ်နိုင်တယ်ယော့ဘတ်စကားကလည်းຢູ່သွားပါ အဲ့ဒီကလေးတွေကအခုပြည်သူလူထုကိုကာကွယ်တဲ့ကာကောက်ကြီးဖြစ်သွားပြီ။မထင်တော့လေအဲ့တုန်းကကာကောက်ကြီးဖြစ်လာမယ်ဆိုတဲ့ကိစ္စလေကျွန်တော်တို့ကဟိုတွေးထားတာတည်းမရှိခဲ့ဘူးเนาะ။ဟိုစေတနာမြတ်တာနဲ့ကြွေလိုက်။ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုထမင်းကျွေးလိုက်တဲ့အရာတွေကအဲ့ထမင်းကျွေးလိုက်တဲ့လူငယ်တွေကအခုပြည်သူလူထုကိုပြည်သူလူထုကိုပြည်သူလူထုရဲ့အတက်ကို OIC အင်ကိုရိုက်ခွဲဖြက်စီးတဲ့ကောင်းတွေအလုံးကိုလိုက်ပြီးတော့မှကောင်းကောင်းဆုံးပါလားမြန်မာနိုင်ငံအနာမ။ကောင်းကောင်းဆုံးပါလား အဲ့ဒါအရင်ကရောကပြည်သူကသခင်ကျွေးခဲ့တဲ့ကလေးတွေအခုတွေ့လားသူတို့ကယေຊုတည်တယ်ပြည်သူရဲ့ယေຊုတည်ရဲ့ပြည်သူကျွေးတဲ့လက်တွေကိုတန်မုံထားတယ်ပြည်သူကိုမလဲစားဘူးဒီနေ့တိကျန်တိသူတို့ရဲ့ယုဒဖြောင်းမမှုနေရာဗာလဲဆိုလို့ရှင်အမေပြည်သူလူလူအဖေတို့အမေတို့ညီကူမမတို့ကျွန်တော်တို့ရဲ့ဒီ PDF တက်ထဲမှာစာအုပ်ကြီးကကောင်းနေပြီဆိုဂလောင်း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 ဆိုထုပြတယ်သူတို့ကရူးရူးရှင်းရှင်းလေးနေတယ်အာဒီနေ့ဝက်သားအလူခင်းလောက်တယ် ဒီလိုပဲပြည်သူလူထုပြောပြတယ်ပြည်သူလူထုကအေးမင်းတို့တော့ဗာစားချင်းနေလေဗာလေးတွေဖြင်းချင်းနေလေပြည်သူလူထုကအဲ့ဒီသဘောတရားအတိုင်းပဲထပ်ပြီးမှလိုအပ်တဲ့အရာတွေအလုံးပေါင်းထပ်ပြီးတော့မှထောက်ပံ့ပေးရချစ်စရာကောင်းတယ်ပြည်သူနဲ့ပြည်သူကဝိတက်တယ်နဲ့စစ်သားတွေနဲ့ဆိုတာအဲ့လိုရှိရမှာ PDF တွေကပြည်သူလူထုအိမ်တွေတော့ဝင်သွားလို့လည်းရတာဘာပြစ်ဘူးပြည်သူကအတိမပြည့်ခမင်းជួយလို့ရှိရင်တော့ PDF တာမှတို့ရမလားဟိုဒီຫນွေဦးတို့လည်းရင်းကြမှာတော့အ widetilde ຈုံတစ်ခုရ အဲ့ဒီအိမ်ကိုဝင်ပြီးတော့မှ PDF ကထမင်းဆားသွားတဲ့အခါမှာထမင်းထမင်းဆားတာကဘလို့ဆားသွားတယ်။ပြီးလို့ရှိရင်တခါလေအဲ့ဒီအိမ်မှာအသုံးစိပ်ကစားတခါလေပြန်ထားပေးခဲ့တယ်။စားလေးနဲ့ရေးပြီးထားပေးခဲ့။အဲ့ဒါအဲ့ဒါကပြည်သူနဲ့တက်မတော်အဆစ်နဲ့ပြည်သူကမွေထုတ်တဲ့တက်မတော်အဆစ်နဲ့ဘလို့မျိုးသွန်းလဲဆိုတဲ့အကောင်အင်ကလက္ခဏာကိုပြပါပြန်။အဲ့တော့ဒီ live ကိုကျွန်တော်ဒီအလောက comment လာမပိတ်ထားပါဘူး။မန့်လည်းမပိတ်ထားပါဘူး။အဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကပုံကိုရွေးမန်းလို့ရတယ် ကျွန်မတို့အကြမ်းတ်စစ်ကောင်စီဒီဘက်ကပုံကိုတွေတီဝင်ဆဲလို့ရတယ်။အမြင်မတော်လို့ရှင်အကုန်ဝင်ဆဲပါ။ရတယ်ဘာမှမဖြစ်ဘူး။ကျွန်မတို့အကြမ်းတ်စစ်ကောင်စီဒီဘက်ကအမြင်လုံးဝမတော်ဘူး။တောက်မချူးဘူး။ကျွန်တော်တို့ကိုစိတ်မပြည့်ဘူးဆိုပြီးတော့မှဝင်ဆဲလို့ရတယ်။អော်ဆဲလို့ရတယ်။ကျွန်တော်တို့အလုံးကဖွင့်ပေးထားတယ်။ဖွင့်ပေးထားတယ်။ကျွန်တော်တို့ကတော့မြန်မာနိုင်ငံရဲ့တံမိုးအကြောင်းကျွန်တော်ပြောမယ်။မြန်မာပြည်သူလူထုရဲ့တံမိုးအကြောင်းပြောမယ်။အခါ၄ဒီကိုတော့ကျွန်တော်တို့ပြည်သူလူထုကကျွန်တော်တို့ကတော့အပြိုးလေးတွေကိုကျွန်တော်တို့တွေကရက်တန့်တောင်းပါတော့မဟုတ်ဘူး။နော်။ အဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီကတော့မအလားပန်းဘူးပဲနော်အခုကပန်းတူသေးဆိုရဲစကလုံးရတယ်အင်မတန်ကိုကျွန်တော်တို့တော်တော်လေးကိုဒါကျွန်တော်တို့ပြည်သူလူထုကြားထဲမှာပြောဆိုကြနေတဲ့စကလုံးပဲနော်အဲ့တော့ညံ့အမျိုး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 နဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီကအလုပ်လုံးနေတာဖြစ်တယ်နော်အခုတကြံတကြံမှလည်းပြည်သူလူတွေရဲ့ရត្តិချက်ဥတီချက်ကတော့တော်လိုင်းကြီးပဲအချိန်တိုင်းတော်လိုင်းပဲတော်လိုင်းမပြီးမချင်းမြန်မာနိုင်ငံမှာဗာပွဲပဲလုံးလုံး လည်းလူအချင်းတွေပဲကြောင်ကြောင်ဒါတော်လိုင်းပဲအချင်းတိုင်းတော်လိုင်းမှာတကြံလည်းတော်လိုင်းကြီးပဲနှစ်တက်လည်းတကြံတော်လိုင်းကြီးပဲနောက်ပြမမိုးရသည်ဝင်မယ်ဆိုလို့ရှိရင်လည်းတော်လိုင်းကြီးပဲထောက်လျှောက်ပဲတော်လိုင်းကြီးမပြီးမချင်းတော်ဒီတော်လိုင်းကြီးပဲပြီလို့ရှိရင်တောက်လျှောက်တောက်လျှောက်ပြည်သူလူထုက Federal Army တပ်မတော်ကိုလှုပ်တတ်မှာအခု PDF တွေကဒီလိုမျိုးတိုးခုတဲ့အစီအလဲပဲပြီးသွားမှာမဟုတ်ဘူးဒါကျွန်တော်တခါတည်းကြုံပြီးတော့มาထပ်ပြောလာအောင်မယ် PDF တွေက ก็สร is ุแ sí, ล e <c oughs> mm ้ว hmm. ซียีปูปางเลี้ยงเยรีอ่ะซะอนูจีอ่ะซีเซนไปละเองปูไปแล้วเรามาก้องดีเลยเนาะอะคู่จาเราเจออุยมงค์นูบาร์รุสรุแล้วแกคู่ที่ที่คู่คู่มวยทุบได้ PDF ฎองบ้านใต้นี่แหละဖြစ်ๆเนาะฎองบ้านใต้苗บ้านใต้นี่อ ाल ုံต้ายด้านตัดดีอ ाल ုံเนี่ยปูปางมาซียีเลี้ยงจ๊ะมะล่ะถ้าคู่เนี่ยปีเนี่ยอิศิหมดเนาะซียีเลี้ยงจ๊ะมะล่ะสึกไตตาไม่เข้าตัวว่ะซียีเลี้ยงน่ะว่ะไม่จောက်บาเนี่ยเค้าเราสึกก่องซีไม่จောက်บาเนี่ยไม่แล่นจาบาเนี่ย ငါက de ြောက်ပါနဲ့မလန့်ကြောက်ပါနဲ့ဆိုခင်ဗျားတို့အကြမ်းမဆစ်ကောင်းစေသည် EDFT ကိုအင်မတန်ကြောက်ပြီးအင်မတန်လန့်ပါလေအမှားတိုင်းပြောတာနော်အဲ့တော့အဲ့လိုမျိုးလေးတွေပြည်တွင်းအဆင့်အနေနဲ့စီးရေးလေ့ကျင့်လို့ရပါတယ်စီးရေးလေ့ကျင့်လို့လည်းရပါတယ်နောက်နောက်တစ်ခုကကျွန်တော်တို့ဒီကမ္ဘာအဆင့်အနေနဲ့ပေါ့နော် G7 နိုင်ငံတွေနဲ့ဒါအ UNG အစုအယ ne ကတော်တော်လေးကိုအခြေဆက်မိနေတဲ့အတွက်ကြောင့် G7 နိုင်ငံတွေမှရှိနေတဲ့အင်အားကြီးနိုင်ငံမှရှိနေတဲ့သူတွေနဲ့ PDF2 เนาะဒီလိုမျိုးဟာရင်လည်းတော့မြန်မာနိုင်ငံမှာရှိနေတဲ့တိုင်းဒေသတိုင်းနဲ့ပြည်ပအမှုတွေမှာစီရေးလေးခြင်းမှုတွေလောက်မယ်ဆိုလို့ရှိရင်လည်းရတာပဲ။ဘယ်နေရာတွေမှာလောက်မလဲ။ဘင်္ဂလားပင်လယ်အော်မှာလောက်မလား။ခြိုက်တဲ့နေရာမှာလောက်လို့ရပါတယ်။เนาะအဲ့ဒါလေးကိုလောက်လို့ရပါပဲ။ဒါမျိုးကျွန်တော်တို့စီရေးပူပေါင်းမှုတွေကို UNG အနေနဲ့တင်ပြလို့ရပါတယ်။ဥယျာဉ်မွန်တို့ပါလို့တင်ပြပါ။နောက်ဥရောပနိုင်ငံကျွန်တော်တို့တင်ပြလို့ရတယ်။ယူကရိန်းနဲ့ယူကရိန်းနဲ့ပူပေါင်းမှုတွေမှာစီရေးလေးခြင်းမှုတွေလောက်မလား။ ယူကရိန်းဘက်ကရပ်တည်တဲ့အနေနဲ့ပေါ့နော်ယူကရိန်းနဲ့ပူးပေါင်းမှုတွေမှာစည်းရုံးပူပေါင်းလက်ချင်းမှုတွေလုပ်မလားနောက်ပြီးတော့မှဒီအနောက်ဥရောပနိုင်ငံ G7 နိုင်ငံတွေနဲ့ပတ်သက်ပြီးတော့မှပူးပေါင်းမှုတွေမှာစည်းရုံးလက်ချင်းမှုတွေလုပ်မလားလုပ်လို့ရပါတယ်အဲ့တော့ PDF တွေကဒီလိုမျိုးအစင်းတွေရက်တက်သွားမှာမဟုတ်တဖြည်းဖြည်းတဖြည်းဖြည်းနဲ့ no international level စည်းရုံးလက်ချင်းမှုတွေပေါ်လာနေတော့ဖြစ်ပါတယ်နောက်ကျွန်တော်တို့ညှိကြရပြအဲဒီလိုမျိုးပေါ့နော်အာ ဒီဘက်မှာရှိနေတဲ့အင်မတန်ကိုစီရေးပညာကျွမ်းကျင်လိမ္မာပါတဲ့ကျွန်တော်တို့မြန်မာနိုင်ငံကိုတွားလျှောက်တွေ့လို့များပါဘူးเนาะဒီအเจ้าမြန်မာနိုင်ငံတည်းရပဲဒီတိုင်းသူတိုင်းသားတွေကချင်းတရားကျင့်ခြင်းဘာမှမုန်တခိုင်ရှင်းတာလူတွေရှိပါတယ်အတိုင်းတစ်ပါးမှာအင်မတန်အဆင့်မြင့်တဲ့စီရေးတင်တဲ့နေတတ်နေတဲ့အเจ้าသူတွေလည်းရှိပါတယ်เนาะအเจ้าကြီးအเจ้าသားတွေရှိပါတယ်အများကြီးရှိပါတယ်ကျွန်တော်တို့မသိတာပါသူတို့ရှိတယ်เนาะ အာကျွန်တော်တို့ဒီ US နဲ့ပတ်သက်ပြီးတော့မှတို့ရဲ့ CA လက်ချင်းမှုတွေပြီးတဲ့မှတ်တမ်းတွေဆိုပြီးကြွချိလိုက်အဲသူမိတ်ဆက်ရတယ်လीအကျွန်တော်အသူရဲ့နာမည်ဘယ်လိုခေါ်တယ်လဲအသူသူဘယ်သူဘယ်ပြည်နယ် ਆ ဖြစ်ပါလဲဆိုပြီးတော့မှသူမိတ်ဆက်တယ်မလားဘာလူမျိုးဖြစ်ပါလဲဆိုတော့မိတ်ဆက်တယ်အဲ့ဒီမှာဆိုလို့ရှိရင်တိုင်းသားတွေတချို့မြန်မာတိုင်းသားတွေပါတယ်ကျွန်တော်ရောကြည့်มาကျွန်တော်ရောချင်းมาကျွန်တော်ရောကိရင်လူမျိုးဖြစ်ပါလဲဆိုတော့မှအမမိတ်ဆက်ကြတယ်သူရဲ့အများကြီးရရှိတယ်နော်အဲ့တော့ရှော့တွက်လို့မရဘူး မြန်မာနိုင်ငံကြီးကအကုအလုံမျက်စိပွင့်နားပွင့်အကုအလုံကဘာအစင်အနေနဲ့ဖွင့်ပြီးတော့မှပြည်သူလူထုကကြားသာတဲ့အထွက်ကြောင့်အကြမ်းမတ်စစ်ကောင်စီအတွက်ကငရဲဆူဖြစ်တယ်။နောက်အခုသူတို့ကပြက်သွားပြီ။ဗာလည်းပြက်သွားပြီ။ခစ်ပြက်သွားပြီ။ပြက်သွားတာပြည်သူကမှပြက်သွားဘူး။သူကပြက်သွားရတယ်။အကြမ်းမတ်စစ်ကောင်စီကပြက်သွားတာ။ဒီအကြမ်းမတ်စစ်ကောင်စီကိုဘယ်သူမှအဆက်အသွယ်မလုပ်တော့ဘူး။အဆက်အသွယ်မလုပ်တော့တဲ့အတွက်ကြောင့်ဒီအကြမ်းမတ်စစ်ကောင်စီအတွက်ရှေလျှောက်ကသူ့ကိုကဘာတရားစင်ရေးရမယ်။တောက်လျှောက် န si ိုင cool ်ငံကြ said, ီ sure းလူမွေးစီးပွားပညာရေးအကုန်လုံးသူ့သူ့အတွက်ကအရာရာအားလုံးသူ့ကိုတရားစင်သွားမှာအခုအကြမ်းတ်စစ်ကောင်စီကိုပူပေါင်းတဲ့ခရိုနီတွေအားလုံးလည်းဒုက္ခရောက်နေကြပါလေအကြမ်းတ်စစ်ကောင်စီဟိုပူပေါင်းပြီးတော့မှနိုင်ငံကြီးအမျက်ထုံနေတဲ့ခရိုနီတွေအားလုံးလည်းအခုတော်တော်လေးအကျက်တဲရနေကြပါတယ်။ဘာကြောင့်လဲဆိုတော့ဒီအကြမ်းတ်စစ်ကောင်စီเนี่ยပတ်သက်တဲ့60နဲ့တရောက်လုံးပေါ့နော်။ဒိဋ္ဌိကျဲ60နဲ့တရောက်လုံးကိုဒါအကြမ်းဖက်ကဘာကအလူရှိနေတဲ့အကြမ်းဖက်ပေါ့နော်။ ကောင်းဆောင်နေအဖြစ်ပြင်ရလိုက်တဲ့အခါထားတဲ့အခါကျတော့သူတို့နဲ့ပတ်သက်တဲ့အဆွဲအပွားတွေအားလုံးကဆက်အာလုံးကဆက်အားလုံးကဆက်ဘယ်လိုဖြစ်သွားမလဲဆိုလို့ရှိရင်တောက်လျှောက်တောက်လျှောက်တောက်လျှောက်အကျက်တဲနေရှင်ဆိုင်ရပြီပဲအဲဒါကြောင့်အဲ့တော့ဒီအကျက်မစစ်ကောင်းစီမအားလားဆိုလို့ရှိရင်တော့အခုကဇလန်းနေသူတို့လွှင့်မယ်ပေါ့တော့ပြည်သူလူလူသဘောကျနေတဲ့တယောဆောင်နေ ထာဝရနှှက်လာတဲ့သူတွေရဲ့သူ့ရဲ့စက်ကားတွေပြမယ်ပေါ့။ဘာညာခွီးခွိုင်းတဲ့သူတို့လောက်ပါလေ။အဲ့ဒါတွေအားလုံးကရှင်းထည့်နေတော့ပါ။တော့အဲ့လိုဒီချိန်မှာတော်လိုင်းကြီးမပြီးမချင်းဘာရုပ်ရှင်မှအရင်မကြည့်ပါဘူး။ဘာဇာတ်လမ်းမှအရင်မကြည့်ပါဘူး။တော့လိုင်းကြီးတိအဓိကပဲ။ပြက်စီးနေတဲ့နိုင်ငံကိုအရင်ဆုံးပြင်ရမှာဖြစ်ပါတယ်။ပြက်စီးဆုံးရှုံးနေတဲ့နိုင်ငံကိုအရင်ဆုံးပြင်မှကြံတဲ့အရာတွေအရာတွေအားလုံးကသူ့အလူလူသူ့အလူလူအတော်လုံးပြောင်းလဲဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါရယ်ခင်ဗျာ။ မြန်မာနိုင်ငံကိုအញ្ញဆိတ်ဝင်စားဖို့ကောင်းပါတယ်မြန်မာနိုင်ငံတိဖွံ့ဖြိုးတိုးတက်လာမှာဖြစ်တယ်မြန်မာနိုင်ငံတိအင်မတန်ဖွံ့ဖြိုးတိုးတက်လာမဲ့နိုင်ငံတခုဖြစ်တယ်ဘလို့ဖွံ့ဖြိုးတိုးတက်လာမလဲဆိုလို့ရှိရင်ကမ္ဘာအဆင့်ကိုဖွံ့ဖြိုးတိုးတက်လာမှာတော့ပြည်သူလူထုကရွေးချယ်မှုမှန်ခဲ့ပါတယ်အပီပီဆိုင်ရာအစိုးရကိုရွေးချယ်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရွေးချယ်ခဲ့တဲ့ပြည်သူလူထုရွေးချယ်ခဲ့တဲ့အစိုးရကအပီပီဆိုင်ရာနဲ့ဆက်တွေနိုင်တဲ့ဇာခားတွေပြောနိုင်တဲ့အခြေအနေလောက်ဆိုလို့ရှိရင်ပြည်သူလူထု ကြည့်ကျတဲ့အစိုးရကိုအကြမ်းမဆိတ်အောင်စီအတိုင်းဝိုင်းအားလုံးအားလုံးကအထင်မြင်သေးတယ်။နောက်ပြီးတော့မှကြည့်ရတယ်နောက်ပြီးတော့မှရှုံချတယ်။เนาะဘတ်ပေါင်းဆုံးဘတ်ပေါင်းဆောင်ကနေပြီးတော့မှတို့တွေကအထင်မြင်သေးပြီးရှုံချပြီးကြည့်ရပြီးတို့တွေလောက်ကြတာနော်။ဒါပေမဲ့အခုတို့တွေအထင်မြင်သေးခဲ့တဲ့လီလိုင်းကအစိုးရပါဆိုတဲ့အဖွဲ့ကိုတို့တွေအဘက်ကနေပြီးတော့မှကြောင်ရယ်။ဒါပေမဲ့လီလိုင်းကအစိုးရပါဖြစ်လို့ကမ္ဘာတန်တမာခင်းနေမှာနေရရသွားပြီးတော့မှတောက်လျှောက်เนาะအနောက်ဥရောပလည်းလက်ခံတယ်။เนาะအတိမပြူတယ်။ အဲ့လ mm. no. ိုမျိုးပုံစံနေနဲ့နော်အဲ့ဒါအဲ့တော့ခင်ဗျားတို့အကြမ်းတ်စစ်ကောင်စီအဖွဲ့တွေကတော့ကျွန်တော်တို့ပြည်သူလူထုအခုကပားအဆင့်အနေနဲ့ပြောတဲ့သက္ကလုံနေကိုခင်ဗျားတို့နားလက်မှာမဟုတ်ဘူးဒါဖြစ်လို့လေဆိုခင်ဗျားတို့အကြမ်းတ်စစ်ကောင်စီရဲ့လက်အောက်ခံတွေကအောက်နောက် limit လေးနဲ့နေရတာနော် limit လေးနဲ့နေရတာပုံလဲတွေးလို့ညနေအတိုင်းဝိုင်းမျိုးကနေပြီးတော့မှရှင်းတန်းကြီးပြင်းခဲ့တဲ့ပုံကိုဖြစ်တဲ့အဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုမျိုးပြောနေတဲ့ကိစ္စတွေကိုခင်ဗျားတို့အကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းကပုံကိုတွေဒီဘလို့မှနားမလည်နိုင်မှာပါ ခင်ဗျားတို့နားမလဲဘလို့ဘာကြောင့်နားမလဲဘူးဆိုတာကိုလေကျွန်တော်တို့ကနေပြတော့มาတိပါတယ်เนาะဘာကြောင့်လဲဆိုပြည်သူလူထုစ조사ထားတဲ့ကိစ္စတွေတော်တော်များများကဗတ်အဆင့်တွားနေတာပြန်တန်းနေတာဖြစ်တော့တချို့တော့ကိစ္စတွေကိုခင်ဗျားတို့အကြမဲ့စစ်ကောင်စီအသာဝယ်အောက်ချီကកောင်းနေနားလေဘူးအတွက်အင်မတန်ခဲရင်ပါတယ်เนาะခဲရင်ပါတယ်เนาะအဲ့ဒါအကြောင်းမလို့ခင်ဗျားတို့ဘာကြောင့်နားမလဲဘူးဆိုတာကိုလေကျွန်တော်တို့နားလေသဘောပေါက်ပါတယ်ခင်ဗျားတို့မှာအောက်ဆုံး limit လေးနဲ့ခင်ဗျားတို့ အပေါအကန့်တက်ကလေးနဲ့ရှင်းတိုင်ရတဲ့အတိုင်းဝိုင်းတစ်ခုတည်းမှာရှင်းတိုင်ရတဲ့အတိုင်းဝိုင်းတွေအတောကကျွန်တော်တို့ပြောတဲ့စကလုံးတွေကိုဘလူးမှားနားလေလိုက်မှာမဟုတ်ပါဘူးเนาะပြီးတော့မှတစ်ချောင်းတစ်ပြိုင်တည်းမှာပဲပြည်သူလူထုကနိုင်ငံနဲ့အဝိုင်းကိုကြည့်ရှုနိုင်နေတဲ့အချင်းတစ်ပြိုင်တည်းထဲမှာပဲမြန်မာနိုင်ငံဗင်နီယာမှာပါရဖြစ်နေတယ်လဲဂေတီတားမှာပါရဖြစ်နေတယ်လဲဆိုတော့ယာတို့ကိုပြည်သူလူထုကတောက်လျှောက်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 ကိုတိနေတဲ့ခက်လဲဖြစ်ပါတယ်เนาะဟုတ်ပြီလားအဲ့ဒီတော့တောက်လျှောက်တောက်လျှောက်အဲ့တော့ ไลฟ์ก็တော့မပြီးတေးဦးလीเนาะအဲ့တော့ဟိုลูโตရှင်းလीတော့ကျွန်တော်မပြောနိုင်ဘူးเนาะဟုတ်ပြီလားลูโตရှင်းရတော့ကျွန်တော်မပြောနိုင်ဘူးဘာကြောင့်လဲဆိုကျွန်တော်တို့ကအမှန်တိုင်းပြောပြမှာကျွန်တော်တို့ไลฟ์တခုပြောတဲ့အခါမှာခင်ဗျားတို့ကလလွင်နေကျွန်တော်တို့ပြောလို့ရရနေ냐ထင်နေလားခင်ဗျားတို့ကတချို့က जाकर ลูโตရှင်းလीပေါ့เนาะသူတို့ကနားထောင်ခြင်းတယ်ကျွန်တော်တို့ကဒီမှာမှင်းတော့ညာစားမစားသည်အမှန်တိုင်းပြောပြလीไลฟ์တခုပြောတဲ့အခါမှာမလွယ်ဘူးတောက်လျှောက်ထိုင်ကြီးကျွန်တော်တို့ကအပေါ်ရင်ပြောနေရမဟုတ်ပါဘူး သတိမအပ်ထမင်းထုပ်ပါထမင်းထုပ်ကဒါကကျွန်တော်တို့ယူရီးယားပတ်စံနဲ့ဆိုလို့ရှိရင်တော့၅ဗတ်ပေးရပါတယ်အဲ့တော့ရှင်းပြတာပါเนาะအဲထမင်းထုပ်လေးတွေကျွန်တော်တို့ဒီမှာဝယ်ထားတယ်၅ဗတ်ပေးရတယ်ထမင်းရသုံးထုပ်ဒီနေ့ည लाइव ပြလို့ရှိရင်ကျွန်တော်တို့ထမင်းစားမယ်เนาะပြီးလို့ရှိရင်ခင်းကကျွန်တော်တို့ကဒေနိုင်ငံမေးရောက်ရောက်ကျွန်တော်တို့မြမာဟင်းအင်မတန်စိုက်ပါတယ်မြမာဟင်းအင်မတန်စိုက်တယ်အဲ့တော့ မြမဟင်းဝဲကျွန်တော်တို့စားပါရဲဒါလေးကပါလဲဆိုလို့ရှိရင်တီးစုံဟင်းဖြစ်ပါတယ်တီးစုံဟင်းလေးကျွန်တော်တို့ပို့ပေးထားပါဗျာဒါလေးကကသူကငစုပ်တဲ့ငစုပ်နဲ့ကြဥ်နဲ့ကြော်ထားတဲ့ဟာလေးကိုပို့ပေးထားပါဗျာမြမအလက်ရအင်မတန်ကောင်းပါတယ်ဒီသူရဲ့ကျွန်တော်ကစဉ်းစားထားတာကျွန်တော်တို့ကိုအခက်ခဲကြီးအကျက်တဲတွေတွေကပဲချက်ကျွေးတဲ့မိသားစုတွေတတတလုံးမမေ့ပါဘူးနော် ก็ပြီးတော့ရှင်ဒီမှာသူတို့ไอ้แจ็คကြီးကိုသူတို့အနည်းငယ်ချက်ပြီးတော့သူတို့ပို့ပေးထားပါတယ်အဲ့တော့ဟိုလူတိုရှင်ပေါ့เนาะလူတိုရှင်လေးပြောပါလားဆိုတော့ပုဂ္ဂိုလ်ကြီးอ่ะไอ้မှာทําင်းซ่าပြီးไปดิဒီခဏนี่သူတို့อ่ะไอ้ไอ้ดองไอ้ดองมาเนาะเจ้าของမြန်မာနိုင်ငံအကြောင်းပြောတာทําင်းซ่าดิเนาะကျွန်တော်တို့댓ซိုးတဲ့ชีนํามาရှိနေတယ် PDF တမားကြီးရှိတည်တယ် အားသတို့ဆိုလို့ရှိရင်အခုအချိန်မှာမဲထမင်းချဲ့ရင်ချဲ့နေမှာတချို့ဆိုလို့ရှိရင်ထမင်းတော့မချဲ့ဘူးရှိနေတယ်ထမင်းကြောက်တွေကိုရေဖျန်းပြီးစားနေတဲ့ပုံစံတွေအများကြီးရှိပါတယ်เนาะအဲလိုမျိုးအဲ့တော့ဟိုလူတူရှင်းကြောင်းနေတဲ့ပုံစံတွေကဘလို့အုံနောက်ကလေးတွေနဲ့ဘလို့အတူးခော်ရင်သတို့ပြောလဲတော့မသိဘူးเนาะဒါမှမဟုတ်လို့ရှိရင်လဲသတို့ရေဒီလဲမီးပြတ်မှာကြောက်လို့ပြောခိုင်းတာလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်ဘာလို့ဆိုတော့မြန်မာနိုင်ငံမှာမီးကိုတရနေရတယ်လို့သတို့ပြောနေကြတယ်အဲ့တော့မီးပြတ်မှာကြောက်လို့ပြောလို့ဖြစ်မယ်ဘလို့အချိန်ဒီမှာပဲဖြစ်မနေပါစေကျွန်တော်တို့ မြန်မာနိုင်ငံအကြောင်းနဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့ဟိုလှိမ့်လင်းမြင်မြင်ရတာပြောလို့မရပါဘူးเนาะကျွန်တော်တို့ပြောလို့မရဘူးအစစအရင်းရအားလုံးကကျွန်တော်တို့တွေအားလုံးကကုမြန်မာနိုင်ငံအကြောင်းပြောတာအားရပါယဆစ်ကိုနင်းမြုပ်ပြီးအာယုံနေနင်းမြုပ်ပြီးတော့မှာပြောမှာကျွန်တော်တို့တွေအားလုံးကအယားတဖို့ရှိကြပါဘာအဲ့တော့အခုချိန်မှာကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့အနည်းချက်ပြန်ပြီးတော့มาပြောပြိမယ်เนาะ အဲ့တော့အကြမဲ့စစ်ကောင်စီကဘောနော်ဒီနေ့တနေ့လုံးမှာအထူးခြားဆုံးသောသတင်းကတက်လာတာကတော့အကြမဲ့စစ်ကောင်စီကသူကအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဒီသရုပ်စစ်တက်ကကျူးလွန်တဲ့ညှာစုပ်မှုတွေကိုတူရီကိနိုင်ကြမှာပေါ့နော်ဒါတရားစွဲဆိုဖို့အတွက်ဖြစ်ပါတယ်တဲ့။နောက်အကြမဲ့စစ်ကောင်စီအပအဝင်စစ်ကောင်ဆောင်တွေကိုဖမ်းဆီးဖို့အတွက်နိုင်ငံတကာရဲတပ်ဖွဲ့တွေကပြန်ကြမ်းမယ်ဆိုတော့မှ MAP ကသတင်းထုတ်ပြန်ထားတယ်လို့တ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 ို့ဒါတွေရောက်သိရပါတယ်။အဲ့တော့ဒါမြန်မာနိုင်ငံရဲ့လက်ရှိအနေအထားအခြေအနေတွေနဲ့ပတ်သက်တဲ့သဘောတဝါးတွေပဲ။ အဲ့တ <Tipp ett and throat> <that> ော့အကြမ်းမဆစ်ကောင်စီကိုအကြမ်းမဆစ်ကောင်စီကနိုင်ငံအုပ်ချုပ်လို့မရဘူး။တို့တွေကဒီတို့ရဲ့လူတက်မှုကျွန့်လွန်ထားတဲ့ကိစ္စတွေအားလုံးကိုတောက် छा ောက်တို့တွေကလိုက်ပြီးတော့မှပြည်ရှင်းနေနေပဲ။တို့တို့အချင်းကုန်ကုတ်မှဖြစ်ပါတယ်။အဲ့တော့ပြည်သူလူထုကဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဘာမှမညော်လဲနေတော့ကျွန်တော်တို့ပြည်သူလူထုညှော်လဲရပါဒီကွာ။ပြည်သူအားရှိဖို့ကျွန်တော်တို့ပြည်သူလူထုအချင်းချင်းအားရှိဖို့ကျွန်တော်တို့ပြည်သူလူထုအချင်းချင်းခွန်အားရှိဖို့ကျွန်တော်တို့ပြည်သူလူထုအချင်းချင်းအားတောက်တင်းဖို့အဲ့ဒီအစိပ်အပိုင်းနဲ့အစိပ်ပိုင်းနဲ့ကိုပဲကျွန်တော်တို့သွားရမှာဖြစ်ပါတယ်။ နောက်တစ်ခုကကျွန်တော်တို့ညဥက္ကလာပရင်းနှင်းရေကိမှာဘုံပေါက်ွဲပါလေတဲ့နောက်မှာလိုင်းတายာ EPC ရုံးမှာလည်းကျွန်တော်တို့ဘုံပေါက်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ည7:00ကျော်မှာပေါ့နော်ဒါဒီကိစ္စတွေကဖြစ်ခဲ့တာပါအဲ့တော့ရန်ကုန်တိုင်းညဥက္ကလာပမြို့နယ်မှာကြောက်ရည်တွင်ကုန်းကျော်တန်းထိပ်မှာရှိနေတဲ့ရေကိမှာဒီနေ့ည7:00ကျော်မှာအချိန်ကဘုံပေါက်ွဲပြီးတော့မှလိုင်းတายာ EPC ရုံးနေမှာလည်းဘုံပေါက်ွဲလို့သိရပါတယ်အဲ့တော့မြောက်ကလာရင်းနှင်းရေကိနေတဲ့ဒီနေ့ည7:00ကျော်မှာ ရောက်ကပောက် क्वे တဲ့ယုံပောက် क्वे တန်ကတော့နှစ်ချက်လောက်ကြားတယ်လို့ပြောပါတယ်ပထမတစ်ချက်ကတော့အရင်ကြားတယ်နောက်တစ်ချက်ကတော့တော်တော်ကျယ်တယ်လို့ပြောပါတယ်အဲ့တော့မြောက်ကလာမှာနေတဲ့ပုဂ္ဂိုလ်တွေဒီတော်တော်လေးသိကြမှာဗောနော်ဒီလိုမျိုးဘုံပေါက်မှုဖြစ်စဉ်ကြီးနေပတ်သက်ပြီးတော့မှာအဲ့လိုမျိုးအလားတူပဲလှိုင်းတายာမြို့နယ် EPC ရုံတာမှာလည်းယနေ့ညနေပိုင်းမှာဘုံပေါက်ွဲမှုကြီးဖြစ်ပွားခဲ့တယ်လို့ကျွန်တော်တို့ဓာသိရပါတယ်ခင်ဗျာအကြမ်းတ်စစ်ကောင်တွေဘတ်စစ်စက်တုံးလည်းအမြိုင်တပေးစစ်ကြောင့်ကြီးတဲ့ဆနာပြပွဲတွေကို PD တပ်ဖွဲ့တွေကလိုက်ပါပြီးတော့မှာဝင်းရံထားပြီးဖြစ်ပေါ်လာပါတယ် အဲ့တော့တောက်လျှောက်မြန်မာနိုင်ငံမှာကျွန်တော်တို့ထင်သားတော့ကတော့ကြီးမားတဲ့နှုထမှုတွေပေါ့နော်ကြီးမားတဲ့ဒီလိုမျိုးမြန်မာနိုင်ငံပြန်လဲနှုထချင်းပေါ့နော်ပြည်သူလူထုပြန်လဲနှုထချင်းပြည်သူလူထုရဲ့အစွမ်းအားတွေပြည်သူလူထုရဲ့ပါဝါတွေထပ်ပြီးတော့မှကျွန်တော်တို့တောက်ပတ်လာပါအောင်မယ်နော်ဘာကြောင့်လဲဆိုပြည်သူလူထုရဲ့ဘဝတွေကိုကာကွယ်တဲ့အခွင့်အရေးတွေနော်ပြည်သူလူထုကိုဦးဆောင်တဲ့လူငယ်မျိုးဆက်သစ်တွေအားလုံးကမြန်မာနိုင်ငံနေရအနှက်အပြတ်မအချိန်နဲ့အမျှဒါပို့ပြီးတော့မှတိုးဝမြန်ပြလာတဲ့အတွေ့အကြုံမျိုးဖြစ်ပါတယ် ရန်ကုန်ဒေါပုံရဲစခန်းမြောက်တကုံတံကုံစီဆိုင်ခွန်းနှင်းမြောင်းရှစ်လမ်းစုံမြောက်ဥကလာရဲကင်းဗုံးမှာဘုံပေါက်ကွဲမှုနဲ့စတိုက်ဆုတလို့ဖြစ်နေသလိုပြည်ကြီးတကုံမှာကတော့ဆရာတော်ကိုယ်တော်ဥဆောင်ပြီးဖဆစ်စစ်ကောင်စီတော်လှန်ရေးညားတပိတ်တွေဆက်လက်ပြီးတော့ဥဆောင်ခြင်းတွေတိုးတက်လေရှိနေပါတယ်အကြမ်းတ်စစ်ကောင်စီပဆစ်စစ်တပ်တော်လည်းညားတပိတ်စစ်တောင်းကြီးတဲ့ဆန္ဒပြပွဲကိုပီဒီအတပ်ဖွဲ့တွေကိုယ်တိုင်ဝင်းရယ်နဲ့ပါလိုက်ပါပါတယ်လို့သိရပါတယ် minted khala ya 294တက်တာတူလက်နဲ့ကြီးစံများနဲ့ cdf minted တန်းအလင်းဝင်တယ်လို့ dsta မှာ부ကြီးတူဟာဆိုလို့ရှိရင်ပြည်သူ့ပန်းနဲ့အပွင့်နဲ့ချိတ်ဆက်ပြီးစီလီယံပြုတ်တယ်လို့ကျွန်တော်တို့ဓာသိရပါဗျ။ရန်ကုန်လိုင်းသားရာမဟာဒါစစ်ခွေးတွေကိုမောင်းနေတဲ့စနစ်တွေကိုစားပြီးတော့မှပြောင်းမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ဓာကြွေးကြော်တယ်လို့ဓာကျွန်တော်တို့သိရပါဗျ။ပြီးတော့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့စစ်ဝက်ကိုမိရှုလိုက်ပြီးတော့မှခြေဆနားပြပါဗျ။ဒါတွေကကျွန်တော်တို့တော့ မြန်မာနိုင်ငံရဲ့တော်လည်ရဲ့အနာဂတ်အတွက်ကိုကျွန်တော်တို့ကအရေးမတ်တွေကိုစာပြီးတော့ပေးနေပါပြီ။မြန်မာနိုင်ငံမှာအကြမ်းတ်စစ်ကောင်စီကနေပတ်သက်တဲ့စစ်ဝိစေစားကတော့ရှေ့လာမှာမဟုတ်တော့ဘူးအနာဂတ်မှာ။ PDFT နဲ့ပတ်သက်တဲ့စစ်ဝိစေစားတွေ၊ Federal နဲ့ပတ်သက်တဲ့စစ်အဝတ်အစားတွေအဲ့ဒါတွေကပုံပြီးလွှမ်းမှုလာမှာနိုင်မယ်။ကစ်ကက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 က ပြည်သူကလုံအောင်လက်မှတ်နဲ့ဆနစ်ဖြစ်နေပြီးဆိုတော့ကိုအတိပေးနေတာဖြစ်ပါတယ်เนาะဒါအရေးမုတ်ပေးနေတာဖြစ်ပါတယ်။ဟဲ့ဥမာဆန္ဒပြတာဗာပြရောလို့ပြမှာလည်းမသိဘူးပေါ့เนาะအဲအဲ့လိုမျိုးကြောင်တော်တော်ဖြစ်နေမှာဆိုလို့ဒါ၄အလုံးကအရေးမုတ်ပေးနေတာနိုင်ငံကြီးရဲ့အလေအပြောင်းကဘာတွေပြောင်းလာမှာလဲဆိုလို့ရှိရင်ပြည်သူပြည်သူပြည်သူဘက်ကနေပြေမတီတောင်ထားတဲ့ပြည်သူလူထုအသက်သွေးချင်းတွေနဲ့တီတောင်ထားတဲ့အဖွဲ့တွေကမှတောက်လျှောက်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 တက်လာမှာဖြစ်ပါတယ်။အာ ကျွန်တော်တို့အားကြမ်းပြနေနေပြောလိုက်ပါပဲကျွန်တော်တို့ကဒီကိစ္စနဲ့ပတ်သက်ပြီးတော့မှဒီ live လွှင့်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြိလိုက်တဲ့အခါမှာကျွန်တော်တို့စိတ်ဝင်စားလို့ဝင်ကြည့်လိုက်တာပါစိတ်ဝင်စားလို့ဝင်ကြည့်လိုက်တာစိတ်ဝင်စားလို့ဝင်ကြည့်လိုက်တဲ့အခါမှာဘလို့ဈေးရောက်တယ်လဲဆိုတော့ဝင်ကြည့်တာပါเนาะသူတို့တွေဒီဘလို့ဈေးရောက်လဲအမူးအကျင့်ပြောင်းသလားဆိုပြီးဝင်ကြည့်လိုက်တဲ့အခါမှာမထစ်မဲ့ပြနေတဲ့ comment လေးတွေကိုကျွန်တော်တို့သတိထားမိသွားတဲ့အချိန်အရင်ဆက်ပြီးတော့ကျွန်တော်တို့ကထောက်ပြဖို့အတွက်ဖြစ်သွားတာပါ ကွန်မန့်လေးတွေကတို့လူအချင်းချင်းနေကြီးပဲကွန်မန့်မန်နာတော့တို့ဖန်အချင်းချင်းပဲကွန်မန့်မတ်ပြော်မှာတို့တင်းအဖွဲရှိရောပေါ့နော်အဲ့ဒါတွေအဲ့တော့လူမှုကုညင်เนี่ยပတ်သက်ပြော်မှာပြည်သူလူထုအတချို့တော့အစိတ်ပိုင်းုံနည်းနည်းအာနှင်းပဲကျွန်တော်တို့じゃတော့ဒီလူမှုကုညင်เนี่ยပတ်သက်ပြီးတောက်လျှောက်ကြီးပြင်းလာတယ်လူမှုကုညင်ပေါ်မှာပဲပလက်ဖောင်းပေါ်မှာတွားနေရတဲ့လူတွေဆိုတော့ဒီလူမှုကုညင်ပေါ်ကနေပြော်မှာမယူးမသားကိစ္စတွေအားလုံးကိုကျွန်တော်တို့တွေကတစ်ခါတည်းကိုတောက်လျှောက်ကိုဖြေပြလို့ရပါတယ် အဲ့တော့ကျွန်တော်တို့ပြည်သူပြည်သားရဲအားလုံးကိုဒီအချက်လက်တွေကိုတောက်လျှောက်ကြည့်ပါဒီအဲ့ဒီအမျိုးသမီး live ကိုကျွန်တော်လုံးဝမဖြတ်ထားဘူးတရားမဲ့တင်ပြထားတယ်သူတို့ကနှစ်ခွပေါင်းအာအဲ့ဒီအင်ကြီးအဝါနဲ့ပဲသူ line တစ်ခုလွှင့်သွားတယ်เนาะဘာမှတကွသူ line ဆက်ကနေကြားတဲ့ပုံစံမျိုးဖြစ်တယ်ဆိုပြီးတော့သူတို့တွေက live ဖျောက်ချသွားတယ်အဲ့ဒီအဲ့ဒီမှာရောင်းတဲ့ဟာကလည်းဒုရီယာမှာသူပြန်ထက်ยาวနေအဲ့လိုမျိုးအဲ့ဒီအရှိဆုံးကပြောခဲ့တဲ့ဇင်းလုံးတွေနဲ့နောက်ဘက်မှာပြောတဲ့ဇင်းလုံးတွေနဲ့ကွာခြားမှုတွေလည်းရှိပါသေးတယ် အဲ့လိုမျိုးလေးဆိုရောလေနော်။နောက်ဘရမတို့အောက်မှာတို့ရဲ့ဒီ feedback တွေပြန်ပြန်ထောက်ပြီးလှည့်လှည့်ပတ်ပြီးတော့မှပြောနေတဲ့အရာတွေအားလုံးကလည်းအဲ့ဒီလူတွေအားစာကျွန်တော်တို့ကနာမည်နဲ့အစကျွန်တော်တို့အလွတ်ရပါတယ်။နောက်ဘာပြောလဲကျွန်တော်တို့လူတယောက်ကိုစိတ်ဝင်စားပြီးဆိုလို့ရှိရင်တို့နဲ့ပတ်သက်တဲ့ knocking နေရာစာကျွန်တော်တို့အကုန်လုံးတရိထားတာ။နောက်အဲ့တော့ကျွန်တော်ပြောပြတာအဲ့ဒီအမျိုးသမီးကိုဖြည့်စင်းနေတာဒီသူ့ဘေးနာလူတွေဖြစ်ပါတယ်။သူ့ဘေးနာပုံကူတွေဖြစ်ပါတယ်။ အဲ့ဒီအမျိုးသမီးရဲ့ကိုချင်းတိတ်ခါတဲ့အားလုံးကိုဖြက်စီးပြစ်လိုက်တာသူ့ဘေးနားလူတွေပဲအခုလေအဲ့ဒီအမျိုးသမီးကိုဘလို့အကြံပြုလဲမသိဘူးဒီလိုဒီလိုလေးတွေလောက်ပြီးတော့မှနင်းစည်းပြတ်ရအောင်ကြပါလားဒီလိုဒီလိုလေးတွေဒီလိုဒီလိုလေးတွေတော့လောက်မှမရအာအမငယ်ပါနဲ့တော့ဒီမှာအမအဟဟောလောက5ဘို့အတွက်ကျွန်တော်တို့တွေဒီလူစုထားပါတယ်ဆိုတော့ပုံစံမျိုးနဲ့တို့စည်းတက်ရအောင်ကြရပါဒါကြီးအားလုံးကျွန်တော်တို့နားလဲဒါတို့ရဲ့ ဖြစ <rium> like ်ဖ well ြစ်နေတဲ့အခြေအနေတွေကိုကျွန်တော်တို့သွားမကြည့်ဘူးเนาะဒါပေမဲ့သူတို့ဈေးရောက်မှုဈေးရောက်နေလေအားလုံးကအဲ့ဒီအခမ်းအနဲမှာပဲဖြစ်နေတယ်ဆိုရယ်ဟာတွေကိုကျွန်တော်တို့ကထောက်ပြတာပါမြောင်းရပါဘာ။တကယ်လည်းမြောင်းရတဲ့ကိစ္စတွေပါ။နောက်ဆုံးရုပ်ရှင်ဇလံတက္ကာရိုက်ပြီးတော့ဆင်းသွားတယ်။ပါလေ။သွားစားတဏီယာရှိရပါဘောကွဲ။အဲ့ဒီသွားစားတဏီယာရှိနေတဲ့အချိန်တုန်းကမောင်ညာပြောပြီးတော့ဗာ၊"သူမသွားပဲနဲ့အဲ့ဒီမှာသူတို့လူကြီးသူတို့ဇက်တိုက်ထားတဲ့အတိုင်းပဲဗောနော်။အဲ့ဒီမှာသူတို့ဝင်းဝဲကြတဲ့ပုံစံမျိုးလို့"အဲ့ဒီသူပြောတဲ့ကိစ္စတွေအားလုံးကအဲ့ဒီအခမ်းအနဲမှာပဲဖြစ်နေတယ် အဲ့ဒီခဏလို့နောက်ပြမတိကြောက်မြရတနာရောင်းနေဆိုတာကဝုံတိုင်း ग् ွမ်းတဲ့ရောင်းဝလို့ရတဲ့ကိစ္စမဟုတ်ပါဘူးတချို့တော့အရာတွေဆိုလို့ရှိရင်ဒါကဒီဘလိုအမတ်ကံကြမြို့ရှိတယ်ဆိုတဲ့အကြောင်းပြောပြရမယ်ပြီးတော့မဘဆက်ဖြားမကာလာအကြောင်းညီတွားပြောလို့မျှောကြောက်ကြောက်ကြောက်ရောင်းနေဆိုတဲ့ပုံပ꼴တွေကဘဆက်ဖြားမဘာဖာဘာဖြစ်တဲ့ဆိုတဲ့အရာတွေပြောတဲ့သူတွေတကယ်အလုံးငန်းပညာကိုမကျွမ်းကျင်လို့ပါဒီလိုပဲပြောရတယ်ကြောက်ရောင်းနေကိစ္စကໃຊ້တဲ့နေရာမှာစစ်စေးနိုင်ပါတယ် ကျမတို့ကတော့ DC ရောက်ပါတယ်။ဒီဈေးခေါ်ပါတယ်။ဒါပဲပြောရမှာ။ဘာပဲရောင်းရောင်းရိုးရိုးရှင်းရှင်းပဲအဲ့လိုစကားပြောရတယ်။အခုကမဟုတ်ဘူး။ဗဇက်ပြားပေါ်မှာရှိနေတဲ့ဟာတွေရှောက်ပြီးတော့မှပြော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 ။အဲ့ဒါကိုအုံတော့မပြည့်တဲ့နေသားသမားလေးတွေအားလုံးကဘုသူဒ္တာနေရပါတယ်လို့မာနလို့ကမာနအဲ့ဒီမျိုးတွေရှိနေတဲ့အခါကျတော့အဲ့ဒါလေးအားလုံးကအင်မတန်ကိုအနေများပါတယ်။နော်။အဲ့ဒါတတိထားပါနော်။ ဓာတိအားလုံးကအကြမ်းတ်စစ်ကောင်စီအတန်းဝမ်းဘက်ကနေလှုပ်တဲ့အကွက်တွေအကြမ်းတ်စစ်ကောင်စီအတန်းဝမ်းဘက်က拉တဲ့ပုံစံမျိုးတွေဖြစ်ပါတယ်เนาะအဲ့တော့ပြည်သူလူထုကယူရှင်းတဲ့ပုံစံကိုໃຊတယ်ပြည်သူလူထုကယူရှင်းတဲ့ပုံစံကိုໃຊပါတယ်เนาะပြည်သူလူထုခြေထောက်မှ拉မယ်ဆိုလို့ရှိရင်တော့ဘာအကြောင်းက À လာမှမပါသေးတဲ့သဘာဝအတိုင်းဇာမတာနဲ့ပြည်သူနဲ့အဆင်ပြေမှာဖြစ်ပါတယ်เนาะဟုတ်ပြီလားကိုကဘာဖြစ်တဲ့ဘာတက်တဲ့ညာတက်တဲ့ဆိုတဲ့ပုံစံမျိုးတွေနဲ့တက်လို့လို့အရပြည်သူလူထုကยีလိုက်မယ်เนาะပြည်သူလူထုထဲမှာပညာတတ်တွေအများကြီးရှိတယ် နော်ပြည်သူလူထုထဲမှာတင်ကြားစရာတွေအများကြီးရှိတယ်ပြည်သူလူထုထဲမှာတူတက်တရားတူတက်ကလန်ကြောင်းတွေလိလစရာတွေအများကြီးရှိအားကြောင့်ပြည်သူလူထုကိုဘယ်လိုပြောမလဲမစော်ကားရအောင်ပေါ့နော်မစော်ကားရအောင်ပြည်သူလူထုကိုကျွန်တော်တို့အာဒီငတုံပြရအောင်ရန်ကုန်လိုက်မှာစစ်ခွေးကိုမောင်းနေပြီးတော့မှစနစ်ကိုပြောင်းဆိုတဲ့ဖက်စစ်စစ်တဲ့ဝေဆုံကိုမိရှုပြီးတော့မှခြေဆန္နာပြတဲ့တပိတ်တွေတော်တော်လေးကိုအင်အားတောင်းတင်းလာပါတယ် မန္တလေးမှာလေတန်ခါတမကတပိတ်စစ်ကြောင့်ဆရာတော်များကိုယ်တော်ဥサートမှုတော့မှဘာစစ်စစ်တဲ့တော်လေးညာတပိတ်ကိုပြုလုပ်ပါတယ်။အားကန့်ဒေတာမှလည်းကျွန်တော်တို့ဒီအကြမဲ့စစ်အာဏာရှင်ကိုတော်လှန်တဲ့တပိတ်တွေအားဒီနေ့ဒီချိန်ဒီအရှိန်အဟုန်မြင့်လေအောင်မြင်လေရှိနေပါတယ်။ရင်းမပင်မှာလည်းအကြမဲ့စစ်ကောင်စီတော်လှန်ရေးအောင်လွှင့်ရှိရွှေရည်ကြီးတပိတ်စစ်ကြောင့်ထီတဲ့ဆန္ဒပြမှုတပိတ်တွေတစ်ခါနဲ့တောက်လျှောက်ပေါတော့အောင်မြင်ပါတယ်။ကျွန်တော်တို့ဒီချိန်မှာ နေ S <S ာက်ချက်ကျွန်တော်တို့ဒီမုံရမြို့နယ်မှာပေါ့နော်မုံရမြို့နယ်မှာဆိုလို့ရှိရင်ဒီစစ်အနာရှင်စက်ကြီးလေပန်းတော်ပြည်သူ့များကြီးတဲ့စနာပြမှုတစ်ပိတ်တည်အောင်မြေခဲ့ပါတယ်စစ်ရေးတရင်အနေနဲ့ကတော့တီကလပတ်စစ်ကောင်းစီစခန်းကို KNNA ပူပေါင်းအဖွဲ့ကဝင်ရောက်သိမ်းနေနိုင်ခဲ့ပါတယ်နောက်စစ်ကောင်းစီကဒီကြောင့်အနေနဲ့မတဆင်ပြစ်ကတ်တိုက်ခတ်ပြီးပြန်လည်ဆုတ်ခွာတော့ပါတယ်ခင်ရဲ့အမျိုးသားအစည်းအဝေး KNU တက်မဟာ6 ನೇ မြေဒူပလယ်အခိုင်ဝလိမြို့နယ်နေကွဲမှာရှိနေတဲ့တီကလပတ်စစ်ကောင်းစီစခန်းကို KNNA ပူပေါင်းတပ်ဖွဲ့က ဒီနေ့နဲ့6ថ្ងៃမှာစတက်မီဝင်ရောက်ဆင်းနေတိုက်ခက်ခဲ့တယ်ဆိုတဲ့အကြောင်းနဲ့စစ်ကောင်စီရဲ့၄ချောင်းမှတစဉ်ဘုံကျဲပြစ်ခတ်မှုကြောင့်ပြည်နယ်စုကောက်ပေးခဲ့ရတယ်ဆိုတဲ့အကြောင်းကင်းသတင်းအကြီးအမြစ်တမဖော်ပြထားပါတယ်ခင်ဗျာကင်းအမျိုးသားညောင်ရီတက်မတော် K N N A တက်ရင်တရားနယ်သုံး K N D O D K P A 2ဘုံတစ်ဖက်ကဒီကလပ်ပဲဒီဒီကပလေပေါ့နော်ဒီကလပ်ပဲလို့ခေါ်တယ်နော်အဲတော့ကင်းစခန်းကင်းစစ်စခန်းပေါ့နော်ဒီကလပ်ပဲဒီကလပ်ပဲ တိကပလေတိကပလေလို့ခေါ်တယ်ဒါကရင်စကားပဲတိကပလေစစ်စခန်းကိုဝန်အောင်တိုက်ခဲ့တဲ့အခါမှာနောက်ဒီအောက်စခန်းကိုစီးနေတဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီကလေးကြောင်မတစစ်ပြစ်ခတ်မှုကြောင့်ပြန်လည်ဆုတ်ခွာခဲ့ရခြင်းဖြစ်တယ်လို့တည်ရပါခင်ဗျာဝန်အောင်စနေမှုမှာ40မမ60မမကြီတချို့လို့တင်းဆဲရမိခဲ့တယ်လို့ကရင်တရင်အချိန်မြစ်တီမှာလေဖော်ပြထားပြီးတိုက်ပွဲတိတ်ဆိတ်နေနှစ်ပတ်တိခိုက်ကြဆုံးမှုကိုခณะအုံမသိရသေးပါခင်ဗျာ ပြန်ရမှာရှိရတဲ့အချစ်မစစ်ကောင်စီ my data tower တိုင်း pdf တွေကပုံပေါင်းပြောမှာဖောက်ခွဲဖြည့်စီလိုက်ပါပြီခဏနောက်တစ်ခုကာတာဒေတာနဲ့ပတ်သက်ပြီးကျွန်တော်တို့တည်ရတဲ့သတင်းကတော့ကာတာဒေတာမှာအချစ်မစစ်ကောင်စီကရိခတ်တင်တင်မော်နေစီရှော့ဒေါင်းနဲ့ပြေခတ်တက်ကြလိုက်တဲ့အခါမှာအချစ်မစစ်ကောင်စီဒီဘက်ကစစ်သားတွေတိခိုက်တေဆုံမှုအများဆုံးရှိပါတယ်စစ်အနာရှင်ချင်းမွေး400နဲ့400နဲ့စစ်ပရမြောက်ကလေးမျိုးပင်မတပိတ်စစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတွေအောင်မြင်ပါလေအချစ်မစစ်ကောင်စီတွန်လင်းမုံရအမြင် lambda လဲ အောင်မြင်တယ်လို့ကလေးမျိုးမှလည်းအောင်မြင်ပါလေရန်ကုန်အင်းစင်မြို့နယ်ဖောက်ခန့်ရောက်ကွရုံးဟာဖောက်ခွဲခံရတယ်လို့ကျွန်တော်သိရတဲ့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်များတေဆုံတိခိုက်တန်းရရရှိကြပါပါခင်ဗျာရန်ကုန်မှာဒီနေ့ကတော့ဟိုဒီတာတူညီမြရှိတဲ့လူပေါင်းတစ်ကိုသွားမယ်ဆိုပြီးတော့မှကျွေးကြတန်နေနဲ့အတူကြီးတဲ့ဆန္ဒပြမှုဒူဘိုက်တေအောင်မြင်ခဲ့ပါလေနောက်လို့မျိုးတွေမှလည်းတော်လန်လူငယ်တွေကဥဆောင်ပြီးအကြမ်းဆစ်ကောင်စီတော်လန်ဆန္ဒပြမှုဒူဘိုက်တေပြုလုပ်ခဲ့ပါလေခင်ဗျာ รีเรคคอร์ดาမျိုးပေါ်နော်အိန္ဒိယနယ်စပ်တရားဘက်မှာအချမ်းမတ်စစ်ကောင်စီအလံကိုဖြုတ်ချလိုက်ပါတယ်ပြီးတော့ချင်းမျိုးသားကာကွယ်တပ်ဖွဲ့ CNDM အဖွဲ့ကိုတရားဝင်အခုချိန်အနေးဆက်ပြီးတော့မှာအလံလွှင့်ထူထားပြီးလို့သတင်းကောင်းအနေနဲ့သိရပါတယ်ခင်ဗျာမြို့မြို့မှာကင်းလက်စစ်စစ်နေတဲ့ဒီအချမ်းမတ်စစ်ကောင်စီဒီစစ်တပ်ကမိုင်းစရိုက်တိုက်ခိုက်ခံရပြီးစစ်သား၂ဦးပြီးတော့6ဦးကတော့ဒဏ်ရာရပါတယ်၂ဦးကသေတာเนาะအဲ့ဒီက ជាឧកាត់បានហើយအကြမ်းမစစ်ကော်မတီစစ်တဲ့ရဲ့ပြေခတ်မှုကြောင့်စိတ်ဝင်လာရှင်ပြည်သူတို့အထူးခိုင်တိုင်ရပြီးရေးစကြိုးရဲစခနဲ့တောင်းတာရဲစခမှာ PDF ကဝင်တိုက်လိုက်တယ်လို့သိရပါတယ်ခဏ။တာဂတ်ဒေတာမှာစေအာနာရှင်စံချည်ရဲ့နဲ့ KIA PDF NUG ထောက်ကမ်းကြောင့်ခြေဆန္နာပြမှုတွေတွေအောင်မြင်ခဲ့ပါတယ်။အကြမ်းမစေအာနာရှင်ချေမုံကြီးရမပင်ခေရောပေါင်းတဲ့ဒပိစစ်ကြောင့်ခြေဆန္နာပြမှုတွေတွေအောင်မြင်ပါတယ်။ចောက်ဆက်စမှုစုံတင်းနေမီစခန်းကိုចောက်ဆက်ငကနီတပ်ဖွဲ့ဝန်ရောက်ပြေခတ်ပြုံးမှာရဲဆန္နာဥသေးဆုံးတယ်လို့သိရပါတယ်ခင်ဗျာ။ ลีกิกောမျိုးတက်ကိုဒါကျူးကြလာတဲ့အကြမ်းတ်စစ်ကောင်စီတပ်ဖွဲ့ကိုဒါကော့ပရာတက်ကတရင်ကမိုင်းဆက်တက်ခပ်ပြီးစစ်သားအ ਨੇ ဆုံးနှစ်ဦးထိခိုက်ဒဏ်ရာပြီးတော့มาပြန်ဆုပ်ပြီးသွားတယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာဒီနေ့ကျွန်တော်တို့အထူးကြားဆုံးတော့သတင်းနေကတော့ယူကရိန်းပြည်သူတွေနဲ့အတူရပ်တည်တယ်စုပ်ပြီးတော့มาဒါကျွန်တော်မြန်မာပြည်သူများကိုကူညီကြရင်ကုလအရေးပေါ်အစည်းအဝေးမှာအန်ဂျီကုလတမန်ကြီးဦးကျော်မောင်ထွန်းကပြန်ချလိုက်ပါတယ်ဆိုရယ်သတင်းကတော့လူမှုအကူအညီပမာအင်တာန်ရေပန်းစားခဲ့ပါတယ် ပြီးတော့မှကျွန်တော်တို့ဒီနေ့ပေါ်တော့သတင်းနှစ်ခုကကြိတ်ကြိတ်တူတူနဲ့တက်လာတဲ့သတင်းနှစ်အထဲမှမှာဒီအကျမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှစစ်ရသွေးမှုကျွလုံနဲ့60နှစ်တူနမယ်နဲ့တကွာပေါ်ပြခံရတဲ့သတင်းကလည်းဒီနေ့မြမလူမှုကွန်ရက်ဒီသတင်းနှစ်အထဲမှရေပန်းစားလူကြိုက်အများဆုံးဖြစ်ခဲ့ပါဗျာ။အဲ့တော့အကျမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတတိထားမှာဒီ60နှစ်တယောက်ဖြစ်တဲ့ဆိုတဲ့အကြောင်းတရားကိုကျွန်တော်တို့ဒါတောက်လျှောက်သိသွားပြီဗောနော်။အဲ့တော့အကျမ်းမဆစ်ကောင်စီဒီမြန်မာနိုင်ငံမှာ ဒါတောင်းလျှောက်တောင်းလျှောက်ကျွလို့နေသူတွေเนาะမြေအောင်လိုက်ဒီမြန်မာပြည်သူပြည်သူပေါ်မှာရွယ်ချက်ရှိရှိတက်ဖြတ်မှုတွေအတွက်အကြမ်းတ်စစ်ကောင်စီမြေအောင်လိုက်အပါဝင်60တိအုပ်ကိုစွန်စားစစ်ဆီးအေးအေးယူဖို့ရဲ့အတွက်ကိုထုတ်ပြန်လိုက်တာပါအဲ့တော့60ရုပ်ကောင်60တိအုပ်နာမည်နဲ့သိရင်ဒီနေ့တရော်ဝင်ဖော်ပြခံရတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျားနေပြည်တော်နဲ့ပတ်သက်ပြီးကျွန်တော်တို့မနေ့ပိုင်းကတည်းကဟိုကတက်လာတဲ့သတင်းတပုတ်ကနေပြည်တော်မှာဒီတောက်စားမိုးရင်နေတဲ့ ကမရာ417မှာဗိုလ်ကြီးဆန်လင်းတက်ကအလကားတက်ထိန်တွေစုပြောစုပြီတော့မှရန်စားတဲ့အခါမှာနော်တက်တိန်စစ်သားများ ਨੇ ထိုးကြည့်ရန်ဖြစ်ပြီးတော့မှတက်တိန်စစ်တဲ့အားလုံးရိုက်နှက်ခံရတယ်လို့အချုပ်ထဲရောက်တယ်ပြီးတော့အရာရှိဆန်လင်းတက်လွမြောက်သွားတယ်လို့သိရပါတယ်ခင်ဗျာဒါတွေအားလုံးကတော့မြန်မာနိုင်ငံတဝိုင်းနဲ့ပတ်သက်ပြီးတော့မှဒီနေ့ကျွန်တော်တို့သတင်းတွေဖြစ်ပါတယ်ခင်ဗျာအဲ့တော့အဲ့တော့ဟိုအားလုံးကိုကျွန်တော်တို့ဒါပြောရမှာပါเนาะပြောရမယ့်ကိစ္စအောင်မပါလဲဆိုလို့ရှိရင် ဒီ academic council ကပြုတ်ွဲဝายသူတို့ပြုတ်ွဲကြအောင်သူတို့ကဝင်မခံတာဒါပေမဲ့သူတို့ပြုတ်ွဲသွားပြီပြုတ်ွဲကြအောင်လို့သူတို့ဝင်မခံမှုပြုတ်ွဲသွားပြီအဲ့တော့ကျွန်တော်ပြည်သူလူထုကလည်းသဘောပေါက်တယ်နိုင်ငံတကာကလည်းသဘောပေါက်နေတယ်ကျွန်တော်ပြည်သူလူထုထင်ရမှာတစ်ချက်ကမှလည်းဆိုလို့ရှိရင်သူတို့ academic council ရဲ့လှည့်ကွက်တွေတိတိမမှန်စင်းတဲ့အဲ့ဒါပဲ academic council တွေဒီပြုတ်လို့တဲ့အရာတွေအားလုံးကိုကျွန်တော်ပြည်သူလူထုအားလုံးကရှောင်မှုပဲ เออแม่จรเนาะกี่ดุดุก็ญีบาดิခုဆိုလို့ရှင့်အားလုံးကငြိမ့်တယ်အဲဒီရုပ်ရှင်မကြည့်ဘူးဆိုလို့ရှင့်လည်းဒါကျွန်တော်ကြည့်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီသူတို့ကပြောတယ်ဗောနာဒီလိုမျိုးကျွန်တော်ရဲ့ไลฟ์อောက်มาคอมเมนต์เค้าญาติอမျိုးမျိုးเยื้อได้ဒါ့ใบแม้ดีเฉยๆหูปั้นปั่นนี่ดากปิดุอโซยะเลยเนาะเค้าญาติဒီมาออกบาကျွန်တော်ไม่ออนไลน์เบแผนงานจ้าตั้วรู้ยาได้ล่ะ အ तर အခုခင်ဗျားတို့အောက်မှာ comment လာပေးရဆိုလို့ရှိရင်ကျွန်တော်မေးအောင်လိုက်စိုးဝင်ပဲနိုင်ငံကတွာလို့ရလဲ။ UNG အစိုးရတွေပဲနိုင်ငံကပတ်နေတာပဲဒီအချိန်မှာเนาะနိုင်ငံကပတ်နေတယ်။เนาะပြင်တဲ့ပြင်တဲ့နဲ့ပတ်သက်တဲ့တကယ်အထက်တန်းလောက်เนาะအစည်းအဝေးတွေတွာတယ်တက်တယ်เนาะအကြမ်းမစစ်ကောင်စီမှာအဲ့လိုမျိုးမေးအောင်လိုက်မှာအဲ့လိုအရေးချင်းအရေးအသွေးမျိုးရှိသလား comment ကိုလာမှန်တဲ့ကောင်ပြီးပို့ကိုရိရှိသလားเนาะ မင်းတို့လေးဘော်ကအစိုးရပါဆိုပြီးတော့မှပြောခဲ့တဲ့အစိုးရတွေကအခုနိုင်ငံတကာ international <im> level ကိုတွားနေကြ။ဟုတ်ပြီလား။အဲ့ဒီဘက်ကိုတွားနေတယ်။အဲ့ဒီဘက်ကိုရောက်နေတယ်။အဲ့တော့မင်းတို့ဘာလုံးနိုင်သေးလဲ။ဘယ်အစိတ်ပိုင်းကြီးလုံးနိုင်သေးလဲ။ဘာတွေလုံးနိုင်သေးလဲ။မင်းတို့ကဘာမှမလုံးနိုင်ပါဘူး။မလုံးနိုင်တဲ့ပြေမင်းတို့ကောင်တွေအားလုံးကနိုင်ငံတော်ကိုဂျင်းအုပ်ထုတ်ကြီးဂျင်းအုပ်ချုပ်ပြီးထောင်ထားတဲ့ကောင်တွေ။နော်။ဂျင်းအုပ်ချုပ်ပြီးစောက်ထားတဲ့ကောင်တွေ။ အဲ့တော့မင်းတို့ကငါတို့က comment တွေမဖြတ်ပါဘူးမင်းတို့ရဲ့မင်းတို့အကြမ်းတ်စစ်ကောစီတွေကောင်နေအတိတ်တရားမရှိတဲ့ comment တွေလာမှန်တာဖြစ်ပါလေအဲ့ဒီ manned comment တွေကိုငါတို့မဖြတ်ပါဘူးငါတို့ဒီတိုင်းပဲလွှတ်ထားမှာဖြစ်ပါတယ်ဒါကြောင့်လေဆိုမင်းတို့ comment ကမင်းတို့ရဲ့အုန်းတော့အတိတ်တရားဒီလောက်ပဲရှိပါတာဆိုတော့ကိုမင်းတို့ကိုတိုင်လာပြောတာငါတို့မရိုက်စစ်ဘူးနော်ငါတို့ကိုမင်းတို့တိုက်ခဲ့တဲ့ comment တွေ manned ငါတို့မင်းတို့ကိုဘာအပြစ်မှမပြောဘူးပြန်လဲမစဲဘူး အဲ့ဆိုမင်းတို့မှဒီအတိတ်တရားနောက်ပဲရှိပါလားဒီလိုအတွေးခေါ်လောက်ပဲရှိပါလားဆိုတော့မင်းတို့ပါတာမင်းတို့လာမှန်းတာငါတို့ပြောရမယ့်ကိစ္စမြန်မာနိုင်ငံကိုဘယ်လိုတန်မုံထားကြအောင်ပြည်သူလူထုကိုဘယ်လိုတန်မုံထားကြအောင်နော်ပြောက်ပါငါတို့ပြည်သူလူထုကဘယ်လန်းစင်းတွေကိုရောက်နေပြီဆိုရဲကြအောင်နိုင်ငံတကာအသံဝဲမှဘယ်လိုပြည်တွင်းအသံဝဲမှဘယ်လိုငါတို့ပြည်သူလူထုကအဲ့လိုမျိုးရှင်းတတ်တယ်ညောက်ရီလည်းမကြည့်ဘူးမြမအတန်လည်းမကြည့်ဘူးဒါမျိုးတောက်လျှောက်ငါတို့ပြောပြောနိုင်တယ်အလုတ်ကိုရရကွာ အင်းတို့အကြမ်းတ်စစ်ကောင်စီအတံဝင်ဘက်ကတော့လေစစ်ကောင်စီအကြမ်းတ်စစ်ကောင်စီဘာတွေလုပ်နိုင်တယ်လဲဘယ်အချက်လက်တွေလုပ်နိုင်တယ်လဲဘာတွေကိုသူလုပ်နိုင်ပြီလဲအကြမ်းတ်စစ်ကောင်စီအာနာသူတို့မတရားသိမ်းတဲ့ခြေအနေဆိုင်တို့မှာဘယ်အချက်လက်တွေမြန်မာနိုင်ငံမှာသူစက်တင်ချိန်ပြီးတော့မှညှိနိုင်ပြီလဲနောက်တိုင်းနဲ့ပြည်နဲ့ဘယ်ဘယ်နေရာတွေကအကြမ်းတ်စစ်ကောင်စီကိုလက်ခံလို့လဲနိုင်ငံတကာနိုင်ငံကိုအုပ်ချုပ်တဲ့ဆိုတာကအတင်းအဓမ္မလက်နက်ကိုအာကိုပြီးတွားအုပ်ချုပ်တဲ့အတူတွေကအဲ့ဒါအရေးချင်းရှိလို့မဟုတ်ဘူးအဲ့ဒါအရေးချင်းမပြေးွားလို့လက်နက်ကိုင်တာ အရေးချင်းမရှိလို့လက်နက်ကင်တာအရေးချင်းရှိတဲ့ပုံစံတွေဒီလက်နက်မကင်ပါဘူးအရေးချင်းရှိတဲ့ပုံစံတွေဒီတကယ်စစ်မှန်သောတရားမျှတသောလွတ်လပ်သောနိုင်ငံတော်ကိုဒီမိုကရေစီစနစ်နဲ့တူအဆုံးပါတယ်လက်နက်ကင်နေဆိုကြောကအရေးချင်းမရှိလို့ကြောက်လို့ညံ့လို့သူရဲ့ဘောကြောင်လို့မင်းတို့လက်နက်ကင်နေကြတာမင်းတို့အကြမ်းဖက်စေကောင်စီရဲ့အအောင်လို့သူရဲ့ဘောကြောင်တယ်အမှန်လည်းကြောက်ပါတယ် တကယ်ကိုအကြောက်တရားတွေရှိပြုံးလို့မင်းတို့ပြည်သူလူထုကိုလန့်လုံလို့မင်းတို့လန်တဲ့ကန်ပြီတော့မှမင်းတို့လောက်တာပါလန်တဲ့ကန်နေဆိုတော့မင်းတို့ဘောင်တစ်ခုထဲမှာက ਾਇ ရမှာအခုကပြည်သူလူထုကိုတပ်ဖြတ်တဲ့ဘောင်တစ်ခုကိုမင်းတို့ကကြုံွန်သွားပြီဖြစ်တဲ့အတွေ့အကြုံမျိုးကိုတော့မင်းတို့ခဏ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 မင်းတို့တွေ့ရမှာပဲဂျေဆုတမန်ရဲ့အားလုံးเนาะအဲ့တော့ကျွန်တော်တို့တွေအားလုံးကဒီလိုမျိုးပေါ့เนาะတောက်၆တောက်၆ကျွန်တော်တို့တောက်၆တောက်၆တောက်၆ကျွန်တော်တို့ကြိုးရဲဆိုရဲအားလုံးเนาะအဲ့တော့ အမှန်နိုင်ငံကိုချစ်လို့ရှင်တော့ကျွန်တော်တို့မိုးလင်းပေါ့ပြောကြရရင်လည်းဖြစ်လောက်မှာဖြစ်ပါတယ်เนาะပြောကြရလည်းမကုန်နိုင်မဟုတ်เนาะအဲ့တော့အားလုံးဒီနေ့ည live ကတော့ဒီလောက်ပါပဲခင်ဗျာရေတော့ပို့ဆက်ယူအောင်